ရေဘလောက်ကြီးကြီးရင်မြင်တော်ပေါ်ရေမလွမ်းမှုဆိုတဲ့ဖရာဖရာရှင်ရဲ့ဆန်တော်နဲ့ဓာတ်တော်ကိုထာပနာထည့်သွင်းထားပြီးတကိုးကြည့်လာတဲ့ဖရာရန်ကုန်မြစ်လက်တက်အလဲကောင်မှာထူးထူးခြားခြားတည်ထားတဲ့ရှေးအောင်တမိုင်းဝင်ဖရာဒီကနေ့တော့ကျွန်တော်ကြောက်တန်းမြို့နယ်ကကြောက်တန်းရေလေဖရာကိုတွားရောက်ဖွံ့ဖြိုးခဲ့ပါတယ်တကယ်တော့ကြောက်တန်းမြို့နယ်ဟာရန်ကုန်နဲ့မနီမွေးမှာတည်ရှိပြီးတွားရောက်လိလာစရာအထင်ကြီးရနေရများစွာရှိကြပါတယ်။ကြောက်တန်းမြို့နယ်ကပီလက်ခတ်ဖရားကြောင့်ကျိုက်ခေါဖရားကြီးနဲ့ရတုဘုရင်နတ်ရှင်တော်ရဲ့ဂူဘိမှန်အကြောင်းတွေကိုတော့ကျွန်တော်ရခင်ကတင်ဆက်ခဲ့ပြီးဖြစ်ပါတယ်။ဒီကတော့ကြောက်တန်းမြို့နယ်ကရေလေဖျားလိုလူတီများကြတဲ့ကြိုက်မော်ဝင်ရေလေဖျားကြီးရဲ့တမိုင်းကြောင်းကိုပြောပြပေးဖို့ပြင်ဆင်ထားပါတယ်။ထုံးစံအတိုင်းမိတ်ဆက်ရရင်တော့ကျွန်တော်နာမည်ကြော်စွာပါ။ကျွန်တော်ကြောက်တန်းရေလေဖျားကို YBSCB သွားနေတာပါ။ကြောက်တန်းရေလေဖျားလိုလူတီများကြတဲ့ကြိုက်မော်ဝင်ရေလေစီတော်ကြီးကတော့ရန်ကုန်တိုင်းဒေသကြီးကြောက်တန်းမြို့နယ်မှာတည်ရှိပါတယ်။ရန်ကုန်မြို့ရဲ့မြစ်လက်တက်တစ်ခုဖြစ်တဲ့မော်ဝင်းမြစ်အတွင်းကကျွန်းငယ်တစ်ခုပေါ်မှာတည်ရှိပါတယ်။မြတ်စွာဘုရားရှင်ရဲ့ဓာတ်တော်မူတော်တွေကိုထာပနာသွင်းပြီးတည်ထားတဲ့ဖျားဖြစ်ပါတယ်။ဒီနေရာမှာတခုတော့မြစ်တာရက်ခံကြပါတယ်။ကျွန်တော်လက်ကတက်တူးထိုးထားတာမဟုတ်ပါဘူး။နေဘူးတန်ကိုကာကွယ်ဖို့အတွက်လက်ဆော့ဝတ်ဆင်ထားတာဖြစ်ပါတယ်။အရေးပေါ်ဝင်လိုက်ရလို့တက်တူးပုံစံလက်ဆွပ်ပဲရခဲ့တာပါဗီဒီယိုမှာအမြင်ရိုက်နေရင်ခွင့်လွန်နားလည်ပေးစေချင်ပါတယ်ဒီတော့ကျွန်တော်ရဲ့ခီးစဉ်လေးကိုဆက်လိုက်ကြအောင်ပါရေလေဖျားကိုတွားရောက်ဖူးမြော်ဖို့အတွက်ကျွန်တော်ဆက်လီလက်မှတ်ဝယ်ယူလိုက်ပါတယ်မြစ်ထဲမှာဆက်လီစီပြီးဖျားကြီးကိုဖူးမြော်ရတဲ့မြင်ကွင်းကအယံလှပလွန်ပါတယ်အခုဆိုရင်ကျွန်တော်ရေလေဖျားကြီးကိုရောက်ရှိလာပြီဖြစ်ပါတယ်ဒီကနေ့ကနေရမ်းပူတာကလွယ်လို့ရာသီဥတုကရိုက်ကူးကြီးလှုပ်လာတာအရန်ဆင်ပြေလာပါတယ်အခုမြင်တွေ့နေရတာကတော့ယက္ခဒေဝညီနောင်ယုတ်တုဖြစ်ပါတယ်။ဒီယုတ်တုကြီးကိုရေလေဖျားရဲ့အဝင်မုတ်ဦးမှာတွေ့မြင်နိုင်ပါတယ်။တတိယဖျားတိုင်ကဖြစ်သူကဇေဒီရောကိုပြုပြင်စဉ်ကလေးကဇေဒီရောရဲ့လှိုင်ကူးအတွင်းမှာကြောက်သားနဲ့ထုလုပ်ထားတဲ့ဘလူးညီနောင်ယုတ်တုကိုတွေ့ရှိခဲ့တာပါ။ယခင်ဂောပကအဆက်ဆက်ကနေယခုလက်ရှိနေရာကိုပြောင်းရွှေ့ခဲ့ပါတယ်။ပြီးတော့မူလကြောက်ယုတ်တုကိုငုံပြီးအခုမြင်တွေ့ရတဲ့ဘလူးညီနောင်ပုံစံကိုပြုလုပ်ထားရှိခဲ့တာဖြစ်ပါတယ်။ဖျားဖူးတွေကကျမ်းမာရေးကိစ္စတွေအတွက်ကရော့ပွဲတွေပဝါတွေကိုလှူဒန်းပြီးဆူတောင်းအဋ္ဌံပြုလေရှိတယ်လို့သိရပါတယ်ဂျာကတော့အင်မတန်တပ်ပယ်လာတဲ့ဆူတောင်းပြေ50ဖျားဖြစ်ပါတယ်1218ခုနှစ်ကကြောက်တန်းမြို့နယ်မင်္ဂလွန်ကြီးရွာအရှိဘုံကြီးကျောင်းမှာတည်ထားကိုးကွယ်ခဲ့ပါတယ်ကျိုက်မော်ဝင်ရေလေစီတော်ကုန်းတော်ဘော်ကို1300ခုနှစ်မှာပြောင်းရွှေ့ကင်းဝတ်ခဲ့ရာကနေယခုအချိန်ထိဖြစ်ပါတယ်။ထူးခြားမှုတွေရှိပြီးဆူတောင်းပြည့်တယ်လို့လက်ခံယူကြည်ကြပါတယ်။ဒါကတော့ရှင်ဥပကုတ်မထီမြတ်ကြီးပဲဖြစ်ပါတယ်။ရေလေစီတော်ကုန်းတော်ဘော်မှာလွန်ခဲ့တဲ့နှစ်ပေါင်း60ကတည်းကတည်ထားကိုးကွယ်ခဲ့တာဖြစ်ပါတယ်။အဋိဋ္ဌံပတိစိတ်ချင်းပြုလုပ်ပြီးဆူတောင်းပူဇော်ရင်ဆူတောင်းပြည့်တယ်လို့ဆိုကြပါတယ်။
တူရတဲ့မေရောချုပ်တူကတော့လွန်ခဲ့တဲ့နှစ်ပေါင်း50ဝန်းကျင်ကလေးကထုလုပ်ပူဇော်ခဲ့တာဖြစ်ပါတယ်။နာဂမေရောကလည်းလွန်ခဲ့တဲ့နှစ်ပေါင်း50ဝန်းကျင်ကလေးကထုလုပ်ပူဇော်ထားတာဖြစ်ပြီးရေလုံငန်းလုပ်ကင်သူတွေအထူးသဖြင့်ရေချောင်းသွားလာသူတွေပူဇော်အဋ္ဌိဌာန်ဆုတောင်းလေးရှိကြပါတယ်။ ဒီတော့ဒီဖျားကြီးရဲ့တမိုင်းကြောင်းကိုအနည်းငယ်ဆက်ပြောပြခြင်းပါတယ်။ဒီဖျားကြီးကိုသုံးရာစုနှစ်မှာဘရင်ဘောဂသေနာမင်းကတီးထားခဲ့တာဖြစ်ပါတယ်။သာသနာနဲ့238ခုနှစ်မှာပါရနိုင်ငံတော်ကြီးကိုစတင်တီးထောင်နန်းတီစိုးစံခဲ့တဲ့ဘောဂသေနာမင်းဟာဆရာယသိပေးအပ်လာတဲ့ဖျားရှင်ရဲ့ဆန်တော်နဲ့ဓာတ်တော်တွေကိုထာပနာပြီးဖျားတီကိုကြိုးစားခဲ့ပါတယ်။ တာသနာတက်ကြဲ228ခုနှစ်မှာတော့ဆရာယသိညွန်ပြရွေးချယ်ပြီးတဲ့ကြောက်ခုံပေါ်မှာဇေယီတော်ခုနှစ်တောင်ရှိတဲ့ကြိုက်မြော်ခတော်ဇေယီတော်ကိုစတင်တီတော်မူခဲ့ပါတယ်။ဘောဂသေနာမင်းကနေဆယ်ဆက်မြောက်ဖြစ်တဲ့တွတ္တနာဂမင်းကြီးလက်ထက်မှာတော့တီဟူဘုရင်ထံကနေလက်ဆောင်ပနာဖြင့်ရရှိခဲ့တဲ့ဆန်တော်တစုဓာတ်တော်23ခုနှစ်စုကိုရွှေကျုံငွေကျုပ်တွေမှာထည့်ပြီးတိရိလင်္ကာကကြွားရောက်လာတဲ့ရ
Namate, Zedido Yimingo, Jimala Munai Zedri. Namane, Ladamia Yanshin Luapao, Jimmy Nobo Nai Nilau Zedri. Namaton, Zedigo Pupin Ludandu di, Pisoban Naipele, Logi Siwa Tota Bazidri Subi Pipare. Goza the Great Tonya Conasetta Kunemaro, Amenoya, Shini Uba Tonyas and he, Dota de Emeja, Jilema Shire Gonobo, Yoshi Lagevare. Arino, Nyano Conadon Shire Ziri Biago, Dushigare Dre, Nyano Donsel Lidon, Molisan Bashire Zirogo, Mula Ziring Egon Hombi, Tisau Kevare. Zero Boyule, Chimo when Jile Zero Subi, Puero Pugevare. Chimo when Jile Zero Ye Tuja Jagaro, a Dayton Donje a Dine, Mi Belau Gigi, Zero Yashimian Obama, Jimala Munena Tuyavare. Biro Payajimino Hamachewen Labi Mele, Payabu Yadima, Payaburi Palom Yamia, Jimianobu, Chanchon Lele Tola Lujavare. Biro Sudan Pire Sure Dre, Payabu Rigale, Nisin Lulu Sigani de Bale. A Guru General Gile Piani Pianagi Pipare. Mitegani, Pepi, Pia Dua Puyare, Chadaha, in Ligu Yoshi Dwadalu, Kansahavare. Lujiminule, Mubia, Monja Murigani, Delinga Yuntrachine, Sueno, Dipiabu, he's in Ligu, Yuchete Majang, Tensalayavare. Chaudangile Piane Patapi, Lujiminu Yer, Twichon Ligule, Gomema, Piane Wimiagebo. Divu Ligaro, Laubabe. Not every Yurima, Taman Sondujama.